ကိုဗစ်19ရောဂါကူးစက်ခံရသူလူနာနံပါတ်144လေးအလုပ်လုပ်ကင်ခဲ့တဲ့ရှမ်းရီအထက်ကျုပ်စက်ယုံကအလုပ်သမားတွေအပါအဝင်လှိုင်းသားရမှာပေါ့စတစ်လူနာတွေ့ရှိခဲ့တဲ့ရက်ွက်တွေကစုစုပေါင်းလူဦးရေ3000ကျော်ကိုမေလ ကိုဗစ်19ကာကွယ်ထိန်းချုပ်ကုသရေးကော်မတီကကျန်းမာရေးစစ်ဆေးတာတွေပြုလုပ်ပေးခဲ့ပါတယ်ကိုဗစ်19ရောဂါကာကွယ်ထိန်းချုပ်ရေးအနေနဲ့ဒါတိုင်းဒေသကြီးရဲ့အစီအစဉ်နဲ့ကျွန်တော်လိုင်းသားမျိုးနွယ်မှာခြေရောအုပ်စုငါးခုနဲ့ဆက်ရုံနှစ်ရုံကိုတပြိုင်တည်းဒီဟာကိုလိုက်ပြီးတော့ဒီစစ်ဆောက်ရွက်နေတာပေါ့စစ်ဆောက်ရွက်တဲ့ဆိုတဲ့အပိုင်းမှာဒီကျန်းမာရေးစစ်ဆေးမှုတွေလု
ကိုဘုရှင်တိုင်းပြီးတော့ဖျားနာနေတယ်တန်တရားရှိနိုင်တယ်ဆိုရင်တခါတည်းကျွန်တော်တို့ဆေးရုံကိုပို့ပြီးတော့ဒါစစ်ဆေးကုသမှုတွေလုပ်မယ်ဆိုတော့ဒီအစီအစဉ်ပေါ့ဆိုတော့ဒါတွေကလူဦးရေ 300,000 ကျော်ကိုဒီနေ့လိုင်းသားရမှာတပြိုင်တည်းဒါဆောင်ရွက်နေတာဖြစ်ပါတယ်ဆက်ရုံအလုပ်ရုံတွေများပြားတဲ့လိုင်းသားရဟာဆက်ရုံအလုပ်သမားတွေအတွက်ယောဂကူးစက်ခံရရင်ထိန်းချုပ်ဖို့ခက်ခဲနိုင်သလိုအလုပ်သမားများကိုယ်တိုင်ကလည်းစိုးရိမ်မှုတွေကြားမှာအလုပ်လုပ်ကင်နေကြရပါတယ် ယောဂအပေါ်အလင်းအမြန်ကူးစက်ပြန်ပွားမှာကိုစိုးရိမ်နေတဲ့အလုပ်သမားတွေနဲ့ပြည်သူတွေအတွက်စိုးရိမ်မှုဖြေလျှော့ပေးနိုင်ဖို့အခုလိုစစ်ဆေးတာတွေလှုပ်ဆောင်ခဲ့တာလို့ရခုံတိုင်းဒေသကြီးလှတ်တော်ကိုယ်စားလှယ်ဦးဝင်းမောင်ကဆက်ပြောပါတယ်လိုင်းသားရဆိုတာလည်းကျွန်တော်တို့ဒါမြန်မာနိုင်ငံမှာရခုံတိုင်းမှာလူရေထူထပ်တဲ့စက်မှုစုံနဲ့အလွန်တရာများပြားတယ်ဆိုတော့စက်ရုံအလုပ်ရုံတွေမှာ
so pi tu nu ne na le di lo chin ne myo go so yin ja de ne tha ma shi so ai ye twet chano ro di positive shi khe de di yak kwat di ma adhika u sa pe pi yo sao yat da phit de twet pwon pwon lin pyo yin do pi tu lu thu ye di so yin chang cha mu na ta ke lo di ma sao yat che ya positive luna phit phit tan taya luna phit paw da go ta kha de ကျွန်တော်တို့ဒီလိုစိတ်ယုံစိတ်ခန့်ကိုပို့တားနိုင်နေဆိုရင်ပြည်သူလူထုရဲ့ဒီစိတ်စိုးရိမ်မှုကိုအများကြီးကျွန်တော်တို့ဒါဖြေလျှော့နိုင်မယ်ဒါပေမဲ့အခုလိုလာရောက်စစ်ဆေးတာတွေဟာလုပ်ငန်းကွင်ထဲမှာစံမာရေးနဲ့ပတ်သက်ပြီးနေစဉ်ကြုံတွေ့နေရတဲ့အခက်အခဲအခြေအနေတွေကိုတည်တည်ချာချာမစစ်ဆေးပဲအပေါ်ရန်သဘောမျိုးလောက်သာစစ်ဆေးခဲ့တယ်လို့ရှမ်းရီဖက်နဲ့ဆက်ယုံလို့သမားမတ
ตั้งมาตารียาติจาราติจาราหนิมารัวอะลูเวสเซมิลุหนิมารัวเทนทาราหูหนิมารัวเทนาอะลูเทนาไลน์นี่เดมันละบุละเจ้ารูปูไลน์ไลน์สดามิวเวหนิมารัวโอเทนาบ่เนาะตะเกเราหมอกูตั้วพี่รอสนิทเดจาตั้วพี่รอซิซิดันดันเนี่ยโอตัตตัยเยตั้วพี่รอตะป่องยายคันเนี่ยตะโลเวไลน์หมอเตมโลลุบไปนี่ตะโลเวโลใส่แท้มาเทนอะเลยบ่เนาะ สายองอตวินอลุลุกไก่เดนิยารีซ้าตอกเดนิยารีมาต้องบีอกวางช่าวบีอกวาณีทายลุกไก่หมู่สายองอตาวินชิดูรีซิซินท้ามุเนปะตะบีลัวเจ็ดรีมะซวาชิณีเตดโลลุงงานเยตบอเตยอะยาตะพั่วเนตะพั่วที่ตุยทะสันหมู่รีชิณีเดโลมะอยู่ๆเทกะอะเสบเปียวบาเดต้องบีรูขวาโบวะอะเสมเปียวชิบาวโลซอจารอญะมารุสายองวาจารอตะยองเนเตยกะอะเมนะที่ตุยเนียะลิ ที่ด้วยเนี่ยล่ะซอดีไลน์นี่เนี่ยมาดีตะทานะเอาปี้โลชิงนอกตะทานะเอาละเส้นกั้นอะไรปုံสันမျိုးบ่เนาะမမတို့ဒီလက်ဆင့်ကမ်းအဲ့ပုံစံမျိုးဒီသူ့စီကဖက်နှက်ရပြီဆိုတာနဲ့ညီမစီကိုလာလွဲညီမအနေမှာအခြားတယောက်ကိုသွားလွဲဆိုတယောက်နဲ့တယောက်လက်ကမ်းပြီးပေးနေတယ်လို့ပဲစနစ်တကျလုံးမှုတွေကအားနေနေသေးရေဘောเนาะသူကတော့လူများလို့လို့ပြောမှာပေါ့ဒါပေမဲ့ညီမတို့ကဒီမှာတန်းစီလို့ရှင်ဟိုမှာစုနေ ဟိုမှာတန်းစီရင်ဒီမှာစုနေတယ်အဲ့လိုအခြေအနေတော့ဖြစ်တယ်ဒီမှာတော့သုံးပေအကွာပဲမြင်ကောင်းနေရပဲဒါမဲ့နောက်မှလူတွေကတပုံဖြစ်နေအဲ့အဲ့ဒါမျိုးတွေပေါ့နော်သမင်းစားဆောင်လို့လည်းအဲ့တိုင်းပဲညီမတို့ကသွားနေတယ်သုံးပေအကွာပဲဒါမဲ့သမင်းစားဆောင်တွေကိုသုံးပေအကွာရောက်ဖို့ကဒီဘက်မှာနေဘူးထဲမှာရက်ဆောင်နေရတဲ့လူတစုကလူတွေအများကြီးဖြစ်နေသုံးပေအကွာမဟုတ်ဘူးအဲ့လိုမျိုးတွေညီမတို့မဖြ
ဒီလိုချင်းနေမျိုးကိုစိုးရင်ကြတဲ့နေလေးမှာထင်တယ်။ဒါအပြင်စက်ရုံထဲမှာကျမကြီးနဲ့ပတ်သက်တဲ့လမ်းညွန်ချက်တွေအတိုင်းလှုပ်ဆောင်ထားတာအားနည်းနေသေးတာကြောင့်အလုပ်သမားတွေဟာစိုးရင်စိတ်တွေနဲ့အလုပ်လုပ်ကြနေရပြီးကျမကြီးနဲ့ပတ်သက်တဲ့လိုအပ်တဲ့ပစ္စည်းတွေလည်းမရရှိသေးဘူးလို့
Shari Pana Sayo, Shagan, Lodama, a poet, a gota, go, shiku, I'm not your body. Longang with a mother, you just did never lonely Arab. Lodomaria, let you blow on a young woman, Johnny Labo. The Lutamataraga, don't be quame, the Mastro Barutame, a Tamupit, your are, Tamma Lotar, Melopolo be the book. Let's hear officially beat up you a million taritava, Telopolo Dadi. Let's say you can never really. ชินีบาริบาเนี่ยเลิกออกมาสรุปว่าไม่ရှိသေးပါဘူးလုပ်ငန်းဝင်တွေမှာတော့အခုပေးထားတာဝက်မတ်တစ်ခုပေးထားတယ်အဲဝက်မတ်တစ်ခုကရှော်ပြီးတောင်းရမလို့ပြောတယ်ပြီးခဲ့တဲ့9ရက်နေရာမှာတခါဟိုပါပေါ့ဒီတုံးလွန်မတ်ဟိုတခါတုံးမတ်လေးပေးတယ်အဲ့မတ်ကိုနှစ်ပတ်တခါလဲရမလဲပြီးမယ်ဆိုပြီးတော့ပြောပြီးတုံးထားတာရှိတယ်လုပ်ငန်းဝင်နဲ့ပတ်သက်ပြီးစိုးရိမ်မှုကတော့ရှိတယ်ကျွန်တော်တို့အခုကျမက
ဒီအမင်းနဲ့တယောက်ဖြစ်ပြီဆိုရင်တော့တောက်ချောက်ကုန်သွားမှာပစ္စည်းတစ်ခုအကုန်တောက်ချောက်လက်လွဲပြီးလုံနေရတဲ့ပစ္စည်းမျိုးလို့အခုလက်ရည်ပါတောင်းဆိုတာလည်းမပေးသေးဘူးပေါ့နော်မတက်နိုင်သေးလို့လားမလုပ်ပဲမရသေးလို့လားမသိဘူးခင်ဗျဝင်ကြီးကျုပ်လာပါတယ်လာပြီးတော့ဝင်လာတယ်ဝင်လာပြီးတော့အခုကျမ်းမာရေးစက်တဲ့ဟိုညနေစကန်ဖတ်တဲ့ကားကို တချက်ကြည့်သွားတယ်ကြည့်ပြီးတော့ကျွန်တော်တို့ဒီကျမ်းမာရေးမှုတွေစနေတဲ့နေရာလေးပတ်ကြည့်ပြီးတော့ကျွန်တော်တို့ဒီတက်ဆိုင်ရာသူအကြီးအကဲတွေနေတဲ့အဆောင်သွားတယ်တောင်းသူစကားပြောကြပြီးပြန်ထွက်သွားတယ်ဒီလောက်ပါပဲဒီလုပ်ငန်းဝင်နဲ့ဝင်ရောက်ကြည့်ရှုတာတော့မရှိဘူးကျွန်တော်ဖြစ်စေချင်တာကတော့လာပြီးတော့လုပ်ငန်းဝင်နဲ့ပတ်ပြီးကြည့်စေချင်တာပေါ့လုပ်ငန်းဝင်နဲ့ဘယ်လိုလုပ်နေရလဲ
ပြည်ပြည်ဘူးနဲ့ကျမ်းမာရေးစစ်စစ်ချက်တွေနဲ့ကိုင်းညီတဲ့စက်ရုံတွေကိုဒါဖွင့်လင့်ခွင့်ပေးမယ်လို့အစိုးရကသတင်းထုတ်ပြန်ထားပြီးဖွင့်လင့်ခွင့်ရတဲ့အထက်မှာရှမ်းရီစက်ရုံလည်းပါဝင်ခဲ့တာဖြစ်ပါတယ်။ရှမ်းရီဖနက်စက်ရုံဟာမြန်မာနိုင်ငံမှာ2005ခုနှစ်မှာစတင်လက်ပတ်ခဲ့တာဖြစ်ပြီးနာမည်ကြီးတစ်စိတ်ဖြစ်တဲ့ ရှမ်းရီစက်ရုံဟာဒကြံယုံပိတ်ရက်မှာစက်ရုံပိတ်ထားခဲ့ပြီးဒကြံအပီ21ရက်နေ့မှာစက်ရုံပြန်ဖွင့်ခဲ့ပေမဲ့24ရက်နေ့မှာတရုတ်စကပြန်လုတဲ့စက်ရုံအလုပ်သမားတယောက်ကိုရိုနာဗိုင်းရပ်ပိုးတွေ့ရှိခဲ့တာကြောင့်စက်ရုံကိုပြန်ပိတ်ထားခဲ့ရကသက်ဆိုင်ရာကကျန်းမာရေးစစ်ဆေးမှုတွေပြန်လည်ပြုလုပ်ပြီးမေလ9ရက်နေ့မှာပြန်လည်ဖွင့်လှစ်ခွင့်ရခဲ့တာဖြစ်ပါတယ်ရှင်။